Hello, Aloma Minglaba. Real life donor at two, Australia got Manomi, Twali Jayano, Alome like Jabba. Manomi, ma, Zilla, way in it, the carre, come out the wood to air, Sonsan Dolulea Barino. Gay side here at two winjayan. This highly alley, win winching, oh, real life dot yan the bojami, Baluluso. Yeah, unique the debono. PC really, a colo me are a beniama bashi is raw. Goze really chain or a chain go tata silabono. PC really, a yan, so mare, or a coo, yama bima, kissani, a habono. The timmy guido barule, a myadibe do a di apuale yaro. Being the kitchen half stribono, kitchen house got to the kitchen half stribble, a myay shire. Go down mammy boo qua di yama bima so a yan kissarabono, sabu chine, so male. ဒီဆိုင်သွားလိုက်တော့အများကြီးပဲတွေ့ခဲ့တာအရင်ဟိုဟိုဖြစ်တယ်ပစ္စည်းအရင်စုံနေပေါ့နော်အေးပြီးတော့အရင်ဆယ်ဝင်စားဆရာကောင်းတဲ့တစ်ခုတွေ့ခဲ့တယ်ဒီဆိုင်မှာဒီ spring rose ပေါ်တော့ဒါကCDM ဒါမြန်မာပြည်CDM ဆွန် 6 တွေပေးကြီးလို့တွေအဲ့လိုမျိုးဒီလက်ဖက်တော့ဘာလို့ပေါ့နော်အများကြီးပါပဲအမအားပေးလို့ရတယ်ပေါ့နော်ကိုကဒီဆိုင်လာရင်းနဲ့ကိုအလူအတန်းလေးလှုပ်ရင်းဈေးလေးဝယ်ရင်းပေါ့အဲ့လိုမျိုးလှုပ်လို့ရပါတယ်လို့ဟောပြီးတော့နောက်တစ်ခုဒီမှာဒီခါနန်ဆိုတဲ့ဟာလေဒီ လေးထုတ်လို့ရှိနေပြီပေါ့နော်သူကလေဆက်လေးတိတ်မဆက်ဘူးပြီးတော့ကျွတ်ကျွတ်လေးပေါ့နော်အရန်ကြိုက်တယ်စိုင်းစိုင်းဘေးချင်းကုန်သွားမှန်းတော့မသိဘူးအဲ့လိုမျိုးဒီဟာလေးတူတူဆက်ဆက်နေအများကြီးတွေးခဲ့ဒီဆိုင်ကလေတော်လေးသူကယူနစ်ဖြစ်တယ်ပြောရမှာပေါ့နော်ပစ္စည်းတွေအရန်စုံနေသူကြည်ကြည်လေးလေးဖြစ်တယ်လို့ real life တာကဖရိုဇန်ဖုတ်တွေဟုတ်တယ်အဆုံပါပဲဒီမှာလဲပဇွန်တွေငါးတွေပေါ့နော်အများကြီးပေါ့ဝေကြီးတွေလည်းရှိတယ်အများကြီးရှိပါတယ်လို့ဒါကတော့ဝင်ဝင်ချင်းပေါ့ဒီလိုမျိုးအရင်တသက်ရဲ့ရက်နေနော်ပစ္စည်းတွေဒီလိုမျိုးဘာပစ္စည်းရှိရဲဆိုတော့တခါတည်းမြင်ရတယ်နော်အဲ့ဒါဆိုတော့ ဒီမှာကတော့လူတိုင်းကြိုက်တဲ့လက်ဖက်တုပ်လက်ဖက်တွေပြီးရင်ပုံရည်ကြီးပေါ့နော်ပုံရည်ကြီးတုပ်ဒါအရင်စားကောင်းတယ်နော်ရရလိုက်ဒီနေ့တုပ်စားတာအရင်စားကောင်းတယ်ဆန်အိတ်တွေဆိုရင်လည်းအမျိုးအစားအစုံနဲ့ရရှိနိုင်ပါတယ်နော်မြုပ်တီးချောက်တွေလည်းရှိပါတယ်ပြီးတော့ခောက်ဆွဲပေါ့နော်အိမ်မှာရှမ်းခောက်ဆွဲတွေလှုပ်စားချင်တဲ့လူတွေအတွက်ဒီမှာ ခောက်ဆွဲအမျိုးအစားအစုံကြာစံကအစပါတော့အားလုံးရှိပါတယ်ပေါ့ဒီဘက်မှာက real life ရဲ့အကျိတ်ဆုံးနေရာဟုတ်ပါတယ်
မောက်တွေအရန်ဆုံပါတယ်ဒီတိုင်းစားလို့ရတဲ့မောက်ရှိတလို့ဒီလိုမျိုးလက်ဖက်ရည်နဲ့ကော်ဖီနဲ့ပေါ့နော်မနေ့ဆောဆောသမီးမစားချင်တဲ့လူတွေဆိုရင်အဆင်ပြေတယ်ဒီလိုမျိုးမောက်တွေယူထားမယ်ဆိုရင်အဲ့အဆင်ပြေပါတယ်ပေါ့မနောမြေကုံဆုံဆိုင်လာရင်လည်းကိုယ်အိမ်မှာအင်တာနက်တွေတက်စင်မှုလိုအပ်နေတဲ့သူတွေလည်းတခါလေဆုံဆန်းသွားလို့လည်းရပါတယ်နော် အားလုံးနဲ့ယင်းဒီပြည်သားဖြစ်မှာပါဒီနေရာလေးကဒီမှာလာရောက်အားပေးဖို့အားလုံးကိုစောင့်မျှော်နေပါမယ်အားလုံးကိုဖိတ်ခေါ်လိုက်ပါတယ်နော်မနောမြေကနေအားလုံးကိုစောင့်ကြုံနေပါမယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ရောအားလုံးကိုလည်းအရန်ကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြပါမယ်